Our channel go like and subscribe love for me now no အားလုံးမင်္ဂလာပါတလန်းအွန်လိုင်းပညာရေးမှကျေးဇူးပါတယ်ကျွန်တော်ကတော့တိမတ်ဖွယ်ရာတိုင်းရင်းစီပညာဘဟုတုတ္တများကိုပြန်လည်မျှဝေပေးမယ်ဆရာဦးရအောင်ဖြစ်ပါတယ်ဒီတစ်ပတ်မှာမြမတိုင်းရင်းစီဆရာကြီးများကအမျိုးသမီးများကိုအထူးပြုမှာကြားတဲ့အမျိုးသားမှာစီအမျိုးသမီးမှာမီးဆိုတဲ့စကားလုံးလေးပါအမျိုးသမီးများအတွက်အထူးပြုပြောချင်ပါတယ်အမျိုးသမီးတွေဆိုတဲ့အမျိုးသမီးများမှာမီးဆိုတဲ့စကားလုံးကအတူကောပြောတာပါမီးရက်ဆိုရင်သူကပို့ပြီးတော့ပြည့်စုံလာပါတယ်မီးရက်ကိုပဲယာတီသွေးလို့လည်းခေါ်ကြပါတယ်ယာတီပန်းပွင့်တယ်လို့လည်းဆိုကြပါတယ်ဟုတ်ပြီဒါအများသိထားတာပါအမျိုးကောင်းသားတွေရဲ့စီးရတော့ငွေရနှုပြူတီမှတက်ဆုံးတိုင်အရေးကြီးပါတယ်အမျိုးကောင်းသမီးတွေရဲ့ယာတီသွေးဆိုတာကတော့အရွယ်ရောက်တဲ့အချိန်ဆယ်ကျော်သက်ကနေပြီးတော့အရွယ်ကုန်လုံးနဲ့သွေးဆုံးသည့်ဒီအဲ့ဒီအတွက်မှာအရေးကြီးပါတယ်ဒီအရေးကြီးတာလေးကိုအမှတ်တမဲ့မနေသင့်ပါဘူးတချို့ကတော့ဒီနေရာမှာအယူအဆလွဲမှားပြီးတော့အရွယ်ရောက်လာပြီဆိုလို့ရှိရင်ဒီယာတီပန်းပွင့်တာကိုပဲတင်းတင်းဆုံးမမှုကလွဲချော်နေတတ်ပါတယ်ဒါလေးကိုဘုဟုတ္တရအဖြစ်ပြောခြင်းပါတယ်ဒါကရှက်ဆရာကြီးဒါကယွန်ဆရာကြီးဒါကကြောက်ဆရာကြီးလို့အဲ့လိုအတီးပြလေးတဲ့ချိန်မှာမျိုးကောင်းသမီးလေးတွေရဲ့ပထမဆုံးအကြိမ်ယာတီပန်းပွင့်တဲ့အချိန်မှာသူကရှက်ဆရာကြောက်ဆရာယွန်ဆရာဆိုတဲ့အသည့်နဲ့စားလိုက်လို့ရှိရင်သူ့ဘဝတစ်လျှောက်လုံးမှာဒါဟာကောင်းမြတ်တော့အကျိုးကိုမပေးတော့ပါဘူးကြောက်ဆရာကြီးပဲယွန်ဆရာကြီးပဲရှက်ဆရာကြီးပဲနေပဲသူကနေဝင်ချိုးရတာပါတယ်ဒါကြောင့်မလို့စပြီးတွင်တင်စဉ်အချိန်မှာဒါလေးကိုသဘောထားကြည့်ကြည့်အမြင်ကြည့်ကြည့်နဲ့ပြောရပါမယ်နောက်တစ်ခါအရွယ်ရောက်လာတာနီးပြီဆိုရင်ဒါဟာဇလန်အသည့်မဟုတ်ဘူးတဟဇလန်ဟောင်းဘယ်သူဘယ်သူတွေမိမိတို့ဖွားဖွားတို့ကြီးကြီးတို့တော်တော်တို့လည်းပဲဒီလိုပဲဖြစ်တယ်တမီးလည်းပဲဒီလိုဖြစ်မှာမြမလေးတွေတငယ်ချင်းတွေဒီလိုဖြစ်မှာလို့အဲ့လိုအတီလေးပဲလေသူစိတ်ထဲမှာယိုးသွားပြီဆိုလို့ရှိရင်ဒီကိစ္စကလွယ်လင်းတကူဖြစ်လာပါတယ်အကျိုးရှိလာပါတယ်ဟုတ်ပြီအဲ့ဒီအရွယ်ရောက်စအချိန်လေးမှာအကယ်၍ဒီယာတိပန်းစာအမျိုးကောင်းသမီးတို့ရဲ့အဋ္ဌိဘာဝရုပ်ကိုရှင်သန်စေတဲ့လန်းဆန်းစေတဲ့ပွင့်လင်းစေတဲ့အရာဖြစ်တဲ့ကြောင့်မို့လို့အဲ့ဒီရုပ်စာကိုညှိနှင်းစေတဲ့အစာအာဟာရတွေဟာဘာတွေလဲဆိုတာသွန်သင်မိထားရပါမယ်။ဥပမာအရွယ်ရောက်စအချိန်မှာဇီးသီးတွေကိုအတိုင်းရှည်မရှည်စားမယ်။မာလကာသီးတွေလည်းပဲစားမယ်။ဂွေးကြိုသီးတွေလည်းပဲစားမယ်။မမန်းကြီးတွေလည်းစားမယ်၊ငယုတ်ကြီးတွေလည်းစားမယ်၊တညင်းကြီးတွေလည်းစားမယ်ဆိုအဲ့ဒီအရွယ်ရောက်စားမှာတဲ့ကွာကျမ်းမာကြီးဟာချိုးတက်လာတတ်ပါတယ်။အဲဒီအိမ်တော်တွေဘွားရောက်လာပြီဆိုလို့ရှိရင်လည်းအိမ်တော်တွေဘွားမှာမှားရင်းတဲ့အယူအဆတွေရှိတတ်ပါတယ်။နော်အိမ်တော်တွေဘွားရောက်လို့ရှိရင်မီးမဖွားခဲ့မှာဘယ်လိုပြည့်စုံမလဲမီးဖွားပြီးရင်ဘယ်လိုနေထိုင်မလဲဆိုတဲ့နေရာမှာအပူရေးအုပ်စုနှစ်ခုမှာမီးရက်ဆိုပြီးတော့စစ်အပူတွေကိုကြီးဆွေမင်းနဲ့တောက်ပြန်ရင်လည်းပဲမိမိတဲ့ဘဝမှာအမှားရင်းဖြစ်တတ်ပါတယ်ခစ်နဲ့လျော်တဲ့အခုခစ်အခုခါမှာတော့အပူတွေလွန်ကျွနေချိန်မှာစေးပူတွေစေးပြင်းတွေမိမိခင်စီတွေတောက်ချင်းကိုဆင်ကျင်နေပါတယ်လို့ပြောချင်ပါတယ်အကယ်၍မှပထမအရွယ်မှာမဆင်ကျင်ခဲ့ဘူးဒုတိယအရွယ်အရွယ်မှာလည်းပဲမဆင်ကျင်ခဲ့ဘူးမိသားစုတာသမီးယန္တရာရတဲ့နှုတ်ကြွေရီကိုမတိုက်ကြွချင်ဘူးအဲ့ဒီအတီလေးတွေမပြောင်းနိုင်ဘူးဆိုလို့ရှိရင်အရွယ်လွန်တဲ့အချိန်မှာဗာနဲ့ရင်ဆိုင်ရလဲဆိုရင်နှင်းဆန်နဲ့ရင်ဆိုင်ရပါတယ်ညီမစေးပညာမှာနားလေသူအလွန်နဲပါတယ်ပြောသူလည်းနဲပါတယ်ဒါတော့ဒီနေရာမှာမျှဝေချင်တာကတော့နှင်းဟာနှမျိုးနှစားရှိပါတယ်သွေးနှင်းနဲ့လေမင်းလို့ခေါ်ပါတယ်သွေးနှင်းဆိုတာကလူခန္ဓာကိုယ်မှာရှိတဲ့ပထမအရွယ်ဒုတိယအရွယ်မှာယာတီသွေးကိုစနစ်တကျမထိန်ချုပ်ခဲ့ဘူးတန်ရှောက်မနေခဲ့ဘူးဆိုလို့ရှိရင်ဘာတွေပြလာလဲဆိုရင်ဆုံးဆုပ်တယ်စာတွေဟာအထင်ကြီးပြလာပါတယ်ဆုံးဆုပ်တယ်စာညာအိတ်တော်ကောင်မနေလဲမိုးလဲရောအကွက်အကွက်ကြီးဆုံးဆုပ်ကြီးဖြစ်တယ်တွားတွေမှာသွေးယူပြတတ်တယ်နှာခေါင်းသွေးတွေရှန်တတ်ပါတယ်အဲ့ဒါသွေးမြင့်ရဲ့လက္ခဏာတွေပါလေးမြင့်လက္ခဏာကတော့ကြည့်လိုက်လို့ရှိရင်ဘယ်အချိန်ကြည့်ကြည့်အရွယ်လွန်ပြီးတဲ့အခါမှာဖ
ေါ်တဲ့ရောင်နဲ့အန်းနဲ့ဆိုရင်အသွင်တန်တန်တွေရပါတယ်။အရာထားတဲ့မြက်ခွန်ကြီးအင်းနေတယ်။ပဇုံကြီးအင်းနေတယ်။နော်။လက်ပနာကြီးဖြုံးမယ်လက်ပနာကြီးမှာကျွရကြီးထင်နေမယ်။ဖနှက်ချွတ်မယ်ဖနှက်မှာတေးကျွရကြီးထင်နေမယ်။အင်းကြီးချွတ်မယ်အတွင်းမှာအတွင်းကအင်းကြီးအရာကြီးထင်နေ။အဲ့ဒါတွေကအန်းနာပါ။ဒါကြောင့်မလို့အမျိုးကောင်းသမီးများရဲ့တကယ်အစဉ်ကြကြနဲ့သတိရှိရှိတစင်အစင်တစိုက်ဆောက်ရှောက်ခဲ့မယ်ဆိုရင်ຢာတိသွေးဆုံးသည့်အထိအမျိုးသားမှာစီအမျိုးသမီးမှာမီးဆိုတဲ့အရာမှာအဲ့ဒီမီးဆိုတဲ့အရာမှာမှန်မှန်ကန်ကန်လေးຢာတိသွေးကိုအရွယ်နဲ့တမျှအစင်ကြကြဆောက်ရှောက်မယ်ဆိုရင်သွေးဆုံးသွားသည့်အချိန်တော်မှမအိုသေးသောသူအပြူလေးနဲ့တူဆဲစကရက်တစ်ခုကိုຢာပိုက်ဆိုင်မှာဖြစ်ပါတယ်ຢာရှိပိုက်ဆိုင်မှာလိမ့်မယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့မြန်မာစည်းနယ်ပယ်မှာတချို့နေရာဒီမှာဆိုရင်ရေးသားကြတာတွေ့ရပါတယ်တွေ့လဲဆုံးပြီးရောကျုပ်စုပ်ပြတဲ့တည်းစီကဲသူပဲတချို့ကြတာလည်းမဟုတ်ဘူးနော်တကယ်ရမှညက်နေတဲ့အိမ်မြောင်ချောက်လိုပဲအဲ့ဒီအဖြစ်မျိုးတွေကိုရောက်တတ်ပါတယ်မရောက်စရံအတွက်တသားမွေးရင်တသွေးလှစရံအတွက်ရာသီသွေးကိုမှန်မှန်ကန်ကန်ငယ်စရံမှအရွယ်လွန်သည့်အထိဆောက်ရှောက်နိုင်သောအမျိုးကောင်းသမီးများဖြစ်၍အားလုံးသောအမျိုးသမီးများမအိုသေးတဲ့သူအပြူလေးနဲ့တူဆဲဘွားကိုပိုက်ဆိုင်နိုင်ကြပါစေလို့မေတ္တာပို့သပါတယ်အားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ